Hello, welcome back from Brightline Academy Online English Class. အခါမှာတော့အလုပ်တလူစောပါအခါမှာတော့အတွင်ပြန်လာဖို့သင်ခန်းစာရှိရတော့က like ကဲနှစ်တဲ့ or dislike မကဲနှစ်တဲ့ဆိုပြီးပြန်ပြီး reply လုပ်တဲ့ပါနေပြပြရဲ့ sentence တိဆောက်ပုံရှိပြလာဖြစ်တယ်။ Okay သူမှာဒီမှာဇာတ်ကိုပါ talking about things you like ဒီဇာတ်အသုံးပြီးဒီဇာတ်ကိုကိပနာပါတဲ့ဝါဒီကို was ဒီကိုဝါဟာဒီအသုံးပြုမနာကြုံကစနစ်တိဆောက်ဖြစ်တယ်စနစ်ဆိုတာဝါကြတိဆောက်လာဖြစ်တယ်ဟဲ့တဲ့ကြောင့် beginner level ကနေပြီးကွာလေးလာရလို့ဆိုလို့ရှိရင်ဒီချင်းကိုကိထားုံနဲ့ဝါကြပမမဆိုတိဆောက်ရဖြစ်ပါတယ်မဆိုလို့ရှိခဲ့ကြည့်မယ်သူရဲ့ဥပမာဖြင့်ဥပမာမကြည့်ခင်ဒီစုစုပေါင်းလေးခု pronoun ကြည့်မယ် I ကျွန်ုပ် you သူတို့ we ကျွန်ုပ်တို့ they သူတို့တို့ဒီပေးရတယ် she သူမ he သူ like ကဲနေတဲ့ likes ကဲနေတဲ့ပါနော်ဒီဟာတည်းကတော့ noun တွေဖြစ်တယ်ဖေးထားလိုက်ပါဦး ANT ကိုတီးပြရဆိုလို့ရှိရင်ကျွန်တော်ကဒီဟာဒီကို subject လို့ခေါ်ပါနော် subject verb object ပါနော် object ထားတော့ okay let's get started စသူရဲ့ပုံသင်နည်းချက်တစ်ခုပြပါမယ် subject plus like plus noun or verb okay subject နေရာမှာဒီမှာ noun လေးဖြစ်နိုင်ရယ် pronoun လေးဖြစ်နိုင်ရယ်ဒီနေရာမှာတော့ pronoun လေးဖြစ်တယ်ပါနော် plus like အပေါင်း like ပါနော် noun သို့မဟုတ် verb ဒီနေရာမှာအစားထိုးနိုင်တယ်ဒီနေ့ကြောင့်ဒီနေရာမှာကျွန်တော်အစားထိုးပြမယ် I like candy ကျွန်ုပ်တကယ်လုံးကျင်းနေတဲ့ပြဖြစ်တယ်ဒီနေရာမှာ we like fireworks ဖြစ်တယ် we like fireworks ဖြစ်တယ်ဒီဟာဆို subject plus verb subject plus like plus noun ဖြစ်တယ် subject plus like plus noun ဒီနေရာမှာနောက်တစ်ခု they like swimming ဒီကျ subject plus like plus verb ဖြစ်တယ်ဒါပေမဲ့ verb တော့မဟုတ် noun မိမိကိုယ်ကိုဇာတ်စလုံးကဇာတ်ကလုံးကတော့ verb ဇာတ်ကလုံးကတော့ noun ဆိုတော့မိမိကိုယ်ကိုအရင်ဆုံးသိထားဖို့ရည်ကြီးရတဲ့နေ့ကျလူတွေဆိုဝဟာရကြွေးဖို့လိုအပ်တယ်ဆိုတော့အင်းဒီမှာပြောဖြစ်တယ်အနည်းဆုံးအဖြစ်အခက်ခံအဖြစ်မိမိကိုယ်ကို express လို့ရရဝဟာရမိမိပတ်ဝန်းကျင်မှာအသုံးချလို့ရဝဟာရအရင်ဆုံးသိထားဖို့ရည်ကြီးအင်းရှာ verb ဖြစ်တဲ့ noun ဖြစ်တယ်ရတဲ့နေ့ကျရတဲ့အရင်ဆုံးခွဲခြားသိဖို့လေဆိုရင်နောက်တစ်လုံးကျင်တဲ့ you like sport okay ဒီကတော့ subject plus like plus noun ဖြစ်တယ်အဓိကတော့ subject plus verb plus noun ပါနဲ့ဒါပေမဲ့ဒီနေ့မှာ like ကိုအဓိကဥစားပေးသုံးပြတာဖြစ်တယ် she likes iPhone ပြောင်းသုံးရဆိုပြောဒီ iPhone ကဒီ he နဲ့မှတွေ့လို့ရမှာမဟုတ်ဒီပုံလေးရ okay she likes ဒီမှာဘယ်လို likes ဖြစ်လာလဲဆိုရင် subject ကအနေဖြစ်လို့ပါနော် I we they you အများလို့အသုံးပြအင်္ဂလိပ်စာမှာပါနော်အင်္ဂလိပ်စာမှာအများလို့အသုံးပြတယ်နဲ့သူ့ကိုဟောပြောရင်အများလို့ထင် she နဲ့ he နဲ့အနေဖြစ်လို့ likes subject နဲ့ရင် verb မှာ s တလုံးပေါင်းထည့်ရတယ် s သို့မဟုတ် es ပေါင်းထည့်ရဒီနေရာမှာတော့ like နေရာမှာ likes ဖြစ်လာကိုတတိမူပါအဲ့ဒါကြောင့် she likes iPhone or he likes volleyball baseball he likes baseball အသုံးပြုရအနေရာမှာ he likes candy or whatever အခါလည်းအသုံးပြုရဥပမာကိုပြပြလာရှင်ဖြစ်တယ် okay ဒီဟာဥပမာဖြစ်တယ်တဘောပေါက်ထင်းတဲ့ဟာရှိဝေအသုံးပြုပြီးတော့ဒီဟာတိကအရင်ထားလို့ရ candy ဒီ fireworks တွေဒီနေရာမှာအခါဇာဝဟာမဆိုအထက်အစားထိုးလို့ရဥမာ noun တို့မဟုတ် verb ပါနော်။ရာဒီကိုစားထိုးရတယ်။ဒါကြောင့်ကိုယ်တိုင်ကဒီဟာဒီကိုမလေ့လာခင်မှာဝါကြတိဆောက်ဖို့မလေ့လာခင်မှာနန်စာဒီကရိယာဒီကိုအနေဆုံးနားလည်ထားရေးကြီး။ Okay, let's move on. နောက်ဆက်ပြီးကြည့်ရပါ။ Talking about things you don't like. ဒီကကြကိုမကြိုက်လို့ပြောဖြစ်တယ်။မကြိုက်ဆိုရဲဒီမှာ I you we they ဒီအဓိပ္ပာယ်တရားဆိုလို့ရှိရင် don't ဆိုတာ do not လားပါလား do not မပေါင်း I do not လို့မပြောတော့တဲ့ I don't ဆိုပြီးပေါင်းလိုက်ဒီပါနဲ့ contraction လို့ခေါ်ရ don't ဖြစ်တဲ့ contraction တွေအများကြီးရှိတယ်တို့ညာလေးဒီနေ့မှာ don't တစ်လုံးလေးကိုတက်လာကြအောင်ပါ don't she he ကြလို့ရှိရင် does not doesn't လို့ခေါ်ရအနေပါနဲ့ he နဲ့ she it တရားကြ does နဲ့သုံးရ I you we they don't နဲ့သုံးရ subject နေမှာပါနဲ့ subject plus မှာ don't plus like plus football okay
ဒီနေ့မှာ I don't like plus now သဘောထားတယ်ပေါ့နော် I don't like plus now okay example subject plus don't like plus now သဘောထားလိုက် okay အဓိကတော့ subject plus negative verb plus noun ပါနော် example I don't like footballမှာပေါ့ဒီ noun you don't like hamburger we don't like coconut ဒီ noun လေးဖြစ်တယ် we don't like pizza noun ဖြစ်တယ် they don't like apple ဒီ subject plus verb plus noun ဖြစ်တယ် okay ဒီနေရာမှာနောက်တစ်ခု example ဖြစ် she doesn't like drinking beer ရဆိုလို့ရှိရင် subject plus verb plus verb ဖြစ်တယ်ဒီမှာ drinking beer ပါနော် drinking beer တောက်တယ်ပါနော် drinking beer verb plus beer ဘောဒါ noun ဖြစ်တယ် sorry he does not like driving car သူကားမောင်းဆိုမကဲလို့ပြောရတယ်ဖြစ်တယ် okay ကိုယ့်ရဲ့ဒီ subject plus verb plus အနောက်ကတစ်ခုခုထစ်တိုင်ဝင်နေတယ်ကိုက sentence များတခြားလို့ရဒီနေရာမှာ I don't like to go to school ဒီဘက်မျိုးပေါ့အများကြီးတုံ့ကြရတဲ့ကြောင့်ဒီဟာရှိတယ်နားလေးပါနော် sentence တိဆောက်တတ်ပါစေအကြံပေးရှင်ပါတယ် okay let's move on နောက်တော့ရှိပါသေးထပ်ပြီးတော့ရှင်းလိုက်အောင်ပါ okay ဒီမှာဆိုလို့ရှိရင် question asking question မေးခွန်းလုပ်တယ်မေးခွန်းလုပ်တဲ့အခါမှာ do you like plus now okay example do you like plus now do you like sport ဥပမာနော် do you like sport အဲ့ဒီမှာထည့်ရတယ်ဒီမှာထည့်လို့ရ do they like sport does he like sport ဒီမှာဆိုရင် does ကိုပြောင်းလိုက်ခါမှာ do he နဲ့ she နဲ့နေမှာ does ဖြစ်လာနော် I mean does he like sport or does she like volleyball she does နဲ့တူလို့ရှိရင် like မှာ does she like သူကဖြေနေရမှာပဲ he doesn't like she doesn't ဘောနော် sorry ဒီမှာပဲ like ကို likes ပြောင်းစောဒါပေမဲ့ do ဒီ does ဒီနဲ့ရေးခါမှာကြလို့ရှိရင်သူက verb form လိုက်တယ် like အဲ့ဒါကြီး like သိတယ်မဲ့အဲ့ဒါကြီး s မဟုတ်အဲ့ဒါကြီး like ပဲဖြစ်တယ်။ Now do you like sport? Do they like sport? Does he like football? Does she like volleyball? အော်ဒီနေ့မှာကိုကနေပြီး does she like playing football? အဲ့လိုအမြင်လို့ရတခုခုကိုကြိုက်ဆိုကိုမေးလို့ရတယ်ဆိုဥပမာဖြင့်ပြထားခြင်းဖြစ်တယ်။ဆိုလို့ရှိရင် do you like plus noun သုံးပြီးမိခွန်းနေမှာဆိုဖန်တီးနိုင်ကြပါစေအကျွမ်းစုံကောင်းတောင်းလိုက်ပါတယ်အားလုံး see you at the next lesson bye bye